ဒီနေ့ညနေပိုင်းတစ်ဖြတ်အော်ဒါလေးပေါ့နော်အော်ဒါလေးဒီမှာခွာနေပါတယ်ဘဲစားမြက်ကျွန်တော်ဗီဒီယိုတင်လိုက်တော့ဒီဘဲစားမြက်ကိုကြိုက်ကြတယ်လေကွန်ဘဲစားမြက်ဒီမှာပြိုးတာရှိုးတာလာမလားစိမ့်ခံနေပေါင်းလဲထိုးပြီးသားဘလိုကြီးကြီးကိုလှတပွင့်ရတော့တချို့ပွင့်နေဆိုလဲသေးတာပေါ့တချို့ပွင့်နေကြီးတာပေါ့ဒီအောင်နေဆိုပဲကြီးတယ်ပဲ share တွေပါပဲဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ